You gave me butterflies. မင်းငါ့ကိုရင်ခုန်အောင်လုပ်ခဲ့တယ် Don't butt in. ကြားဖြစ်မပြောနဲ့ Stop being so nosy. မဆက်စုနဲ့ He's a workaholic. သူကအလွန်အမင်းလုပ်တဲ့လူ Don't be fussy. ကြေးမများနဲ့မရိုင်းလိုက်တာ How crude. တကူကောင်းဆန်လိုက်တာ How selfish. လောဘကြီးလိုက်တာ How greedy. မောက်မာလိုက်တာ How arrogant. နှမျောတွန်းတိုလိုက်တာ How stingy. Where do you work? He's on the phone. What do you do? It's up to you. That's a great idea. I'm almost done. ငါပြီးခံနေပြီ Where's my lunchbox? ထမင်းကြိုက်ပမာလဲ I need to top up my phone. ငါဖုန်းပတ်စံထည့်ဖို့လိုနေတယ် My phone battery died. ဖုန်းဘက်ထရီကုန်သွားလို့ Don't cry for the moon. မဖြစ်နိုင်တာကိုတန်းတမနေပါနဲ့အကျော်တလိုင်း He's such a show-off. အချောင်ခိုသူ He is such a slacker. အမှုသမား He is such a drunkard. ဂုံးစင်းကောင် He is a real moocher. သူတိသူတက် He is a real know-it-all. Where do you want to go? မင်းဘယ်ကိုသွားခြင်းလဲ Where shall we go? ငါတို့ဘယ်သွားကြမှာလဲ Do you want to join us? ငါတို့နဲ့လိုက်သွားခြင်းလား I want you to come. ငါမင်းကိုလာစေခြင်းနဲ့ I don't have any plans. ငါဘာအစီအစဉ်တွေမရှိဘူး I'm sorry you feel that way. စိတ်တောင်မကောင်းဘူးကွာ That was not my intention. အဲ့ဒါငါရဲ့ရည်ရွယ်ချက်မဟုတ်ဘူး It's all because of you. ဒါတွေအားလုံးမင်းကြောင့်ပဲ Prove it. သက်သေပြကြည့်လေ I hope you'll forgive me. မင်းငါကိုခွင့်လွှတ်မယ်လို့မျှော်လင့်နေ I told you. ငါပြောသားပဲ I'm not in the mood. စိတ်မပါဘူး Are you up for it? လိုက်မလား Don't blame him. သူ့ကိုအပြစ်မတင်ပါနဲ့ No big deal. အရေးမကြီးပါဘူးဘလို့လဲ How are you? အလုပ်ဘလို့လဲ How's work going? မြင်မြန် Hurry. စားပြီးပြီ I ate already. မင်းပိုက်စားသလား Are you hungry? အိမ်နောင်ရှိသလား Are you married? အဆင်ပြေသလား Are you okay? အဆင်သင့်ဖြစ်ပြီလား Are you ready? နေမကောင်းဘူးလား Are you sick? တေးချသလား Are you sure? မရိုင်းလိုက်တာ How crude. တကူကောင်းဆန်လိုက်တာ How selfish. လောဘကြီးလိုက်တာ How greedy. မောက်မာလိုက်တာ How arrogant. နှမျောတွန်းတိုလိုက်တာ How stingy. Where do you work? He's on the phone. What do you do? It's up to you. That's a great idea. I'm almost done. ငါပြီးခံနေပြီ Where's my lunchbox? ထမင်းကြိုက်ပမာလဲ I need to top up my phone. ငါဖုန်းပတ်စံထည့်ဖို့လိုနေတယ် My phone battery died. ဖုန်းဘက်ထရီကုန်သွားလို့ Don't cry for the moon. မဖြစ်နိုင်တာကိုတန်းတမနေပါနဲ့အကျော်တလိုင်း He's such a show-off. အချောင်ခိုသူ He is such a slacker. အမှုသမား He is such a drunkard. ဂုံးစင်းကောင် He is a real moocher. သူတိသူတက်
He is a real know-it-all. Where do you want to go? မင်းဘယ်ကိုသွားချင်လဲ Where shall we go? ငါတို့ဘယ်သွားကြမှာလဲ Do you want to join us? ငါတို့နဲ့လိုက်သွားချင်လား I want you to come. ငါမင်းကိုလာစေချင်တယ် I don't have any plans. ငါဘာအစီအစဉ်တွေမရှိဘူး I'm sorry you feel that way. စိတ်တောင်မကောင်းဘူးကွာ That was not my intention. အဲ့ဒါငါရဲ့ရည်ရွယ်ချက်မဟုတ်ဘူး It's all because of you. ဒါတွေအားလုံးမင်းကြောင့်ပဲ Prove it. သက်သေပြကြည့်လေ I hope you'll forgive me. မင်းငါကိုခွင့်လွှတ်မယ်လို့မျှော်လင့်နေ I told you. ငါပြောသားပဲ I'm not in the mood. စိတ်မပါဘူး Are you up for it? လိုက်မလား Don't blame him. သူ့ကိုအပြစ်မတင်ပါနဲ့ No big deal. အရေးမကြီးပါဘူးဘလို့လဲ How are you? အလုပ်ဘလို့လဲ How's work going? မြန်မြန် Hurry. စားပြီးပြီ I ate already. မင်းပိုက်စားသလား Are you hungry? အိမ်နောင်ရှိသလား Are you married? အဆင်ပြေသလား Are you okay? အဆင်သင့်ဖြစ်ပြီလား Are you ready? နေမကောင်းဘူးလား Are you sick? တေးချသလား Are you sure?